guidelines for Christian living so that the international apwega no siaji Dr. Harold Sala la ba de a di chei ma di ain naw ye tin na pi lo chano ne chano sani de le twa tet ba de a di ma siaji pyo le saka ta khu le chano mmat mi ba de a di ma ba pyo le so yin tu ye de sa u shi de tu ga hero so pi lo tu ye kaung mya so le sa u ko a di sa u ga pyo me so lo shin phaya thakin a thong pyu de pauk gu ri a chaung o ye da la phi le da ma tyauk pi yauk de ka ja lo lu tyauk ga la bi tu twi de ခင်ဗျားကဘာဖြစ်လို့မော်စီတုံးဒီထဲမှာမထည့်တယ်လေမော်စီတုံးကကျွန်တော်တို့ရဲ့ဟီးရိုးပဲတဲ့ဆိုတော့ပြောတဲ့ခါကျတော့သူကဘာပြောလဲဆိုရင်အဲ့ဒါကဟုတ်တယ်တဲ့လူအမြင်မှာဖြစ်တယ်တဲ့ကျွန်တော်အခုပြောတာကဝိညာဉ်အမြင်နဲ့နော်တကယ်ဖျားအသုံးပြုတဲ့ပုံကိုယ်ကြီးရဲ့အကြောင်းကိုကျွန်တော်ရေးတဲ့အကြောင်းမော်စီတုံးတော့မပါဘူးတဲ့ပြောမယ်ဆိုလို့ရှိရင်ဒါအမြင်မတူဘူးပေါ့နော်ဆိုတော
ဒီကောင်းကိုနော်ကျွန်တော်တို့ဒီရှမွေလာကိုဖျားကပြောတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ရှမွေလာကဣသေလရဲ့နော်ရှင်ဘီရွေးကောက်ဖို့အတွက်နော်ယေရှေရဲ့သားတွေတယောက်ပြီးတယောက်တန်းစီပြီးတော့ပြလိုက်ခါမှာအေလိယာဘဆိုတဲ့နော်သူ့ရဲ့သားတယောက်ကိုသူကအရာမောင်းလဲကောင်းနေနာမည်ကလည်းဖျားသခင်ရဲ့သားဆိုတဲ့အဓိပ္ပာယ်ရှိတယ်အေလိယာဘဆိုတဲ့အဓိပ္ပာယ်အဲ့တော့ သူကဘုရင်ဘိသိက်ပေးဖို့အတွက်သူကရွေးကန်နေလေးမှာဖျားသခင်ကပြောတာဖြစ်တယ်เนาะလူကတဲ့เนาะသူ့ရဲ့ရက်ကိုမချိမရှုနေတဲ့သူ့ကိုငါပယ်ပြီတဲ့เนาะထာဝရဘုရားကလူမြင်တယ်လို့မြင်တာမဟုတ်ဘူးတဲ့လူကအစင်းတဲ့တံကိုကြီးရှုတတ်တယ်ထာဝရဘုရားကတော့เนาะစိတ်နှလုံးကိုကြီးတယ်ဆိုပြီးတော့မှရှမွေလာကိုပြောပြီးတော့မှနောက်ယေရှေရဲ့သားအငယ်ဆုံးလေးတိုးကြောင်းနေတဲ့အဲ့ဒီဒါဝိဒ်ကိုပဲเนาะ
Sinzabushide. Luye mene pia miamadu. Luye miamaro. Gauna lo in gawa yao me. Magauna lo in magawa yao me. No daga, ludigaro, dilube mene. Pada diarigale, dilube tontene. No? Go gawa me, go jia me, go loa ma go ya me. So era, pada diariga, a little popiare. Dabe pia the king, no? Tama diagaro, a little mo. No? Go ye a chin, go ye gong jinja mo bene. ဖျားသခင်ရဲ့ကောင်းမြတ်ခြင်းအပြင်ပဲလူကငရဲကနေလွတ်နိုင်နေဆိုတော့ကျွန်တော်တို့ချမ်းသာတယ်မှာအတိအလင်းပေါ်ပြထားတယ်လူကခန်းကြီး23အငယ်39ကိုကနေ49မှာကြည့်မယ်ဆိုရင်လောကတိုင်းပေါ်မှာခရစ်တော်နော်ရိုက်တတ်ခြင်းခံရတဲ့အချိန်မှာကားတိုင်းပေါ်မှာနော်ခရူစီဖိုင်ရိုက်တတ်ခြင်းခံရတဲ့အချိန်မှာကားတိုင်းပေါ်မှာရှိတဲ့အချိန်မှာလက်ရပဲမှာတယောက်လက်ဝဲပဲမှာတယောက်လူစုနှစ်ယောက်ထဲကနေ တယောက်ကနောက်ဆုံးတော့အချိန်မှာသူကကေတင်းကြီးရသွားတယ်ဆိုတော့ကျွန်တော်တို့အားလုံးသိပြီးဖြစ်တယ်လူအနေနဲ်စဉ်းစားကြည့်မယ်ဆိုသူရစရာအကြောင်းမရှိဘူးဘာကြောင့်လဲဆိုတော့အဲ့ဒီအချိန်တုန်းကရောမခေဖြစ်တယ်เนาะရိုမန်အင်ပါယာအဲ့ဒီအချိန်မှာတုန်းကဆိုလို့ရှိရင်လဝါကတိုင်မှာမှာဘယ်လိုလူကိုပဲရိုက်တတ်တဲ့ထုံးစံရှိတယ်ဆိုရင်လူအနည်းဆုံး100ယောက်เนาะဒီတပ်ဖူးတဲ့လူတပ်မှု100မှု ตัวย้ายตัดได้ท้องสันชื่อเลยสรุปดีลูซุบลาซุมเนี่ยสร้างจิเนาะเออดีลูอ่ะแกตะญิ้งกูไม่ย้ายไถ่ได้ตัวผิดดิเกเรตัวอ่ะงเยเป้ตั้วไถ่ได้ตัวผิดดิแต่ใบแม้คริสต์ก็นอกซုံးเนาะตูเนี่ยดีละวะกระไดมาตุ้ยได้เฉยมาเปล่าได้สกาก็ตะเกเป้จันทรุตวยเหม่อลิ้นเจ็ดผิดดิงาอำมันกันสุดีกาเด้ตีนทีงาเนี่ยอตุยะนี่တွင်พระราธิตุบ่มาชื่อเลยเมเปล่าเหมือนสิงตูแกตะญิ้งย่าบ่า သူကောင်းလို့မဟုတ်ဘူးယေရှုကောင်းလို့ဖြစ်တယ်သူလုံးလို့မဟုတ်ဘူးယေရှုကလုတ်ပေးလို့ဖြစ်တယ်เนาะဘာသာတရားကတော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်ကိုကောင်းအောင်မေကိုကျင့်ရမေကိုလုပ်ရမေဒါမှငရဲကလွတ်မေ
Dame, Piata King, Jesu dea, Jesu diaro, Pia gaune, Pia lubide, Bada diaro, Locaine dea. No, the general pioni de yaga, Lobido dea, Dinia bin Lobido, Piae, no Jesu bujin. Dajongle, Ipe canji ne and a shikuma, Yongji do apin, Jesu do jow, getting jindu, yaw ya yi. Yongji do apin, a chin gong do jow, getting jindu yaw ilu, ma piova. No, generally a chin kudu gaubu ne, masai mu. Yome solution. Piata can shi male, Nyega lo ya lao, gong in bong win nine lao, gong in nanga win nine lao, a chin gong to kababu, ma tail ma machine. Jazarema, Yoma or Sakanji to, ange, no kuan ibro general, sending my chimney swing. Jazala diga, pelma do do machine, tail ma machine, gong do chingo, chin do do machine, tail ma machine to borabi pity. Lo me ma chin a hode. No, Yome swing. Anna eating to the Senna I Bogone, Senna eat it, Sangana eating Bogone. Nothing do that, they ask it to him Bogone, they ask it, they are doing Bogone. That do it. No, the Pyomachin, Gomachin beat and a diner pit. That Piatakin, Pyomachin beat and it. Piatakin, Gomachin Sanjay in a dying like Dekama, Baduma Sanjay Mamu, Gongimo when I law, Chin Gone to Pyomad to Kababoma, they home my machine. Samuel, my old man, not a routine that I may. They are being Madiama Lise Yama own his way. Sangama beya in jar. Nasangama soon let jar. Those angama soon let jar. Tell me down Nancy, you know, Mintanga, Poido, Miare do, Piolu Yare, those angama yare dua. Damn, I was into an oar to let jar. Tony Lagome, Nana eginda do the Sangana eginda dua, Pogone do Piolu Yabe me. No? The other king, a gomajin standing in a dialing, Gongimbo win along, Chinkone do Kababoma, Tell Mamashi. Generally, a kudu kamu apin le, mayana musrago, no, generu, jaza apin nalea. Don't do a mean it, piaya a miyama do. No, loo mi maro, bada diagaro, the pinja diari in a poesidare, pe bada bebi, sawyan shawyan shide, no, koloame, kuchiame, now kukoma, kuchima, kolo naima, nyega lumis, so you don't tonte nara shide. Dame, no jaza ya generu penchimis, and piata can no guato garo. General Hak, Kababoma, Piatakin, Amyema, Diaoma, Pyoma de Mashiu, Gaune Chinchin de Mashiu. Alunga, Lansomaro, Tavarang, Yemawe, Jesse Songshoma Pite. Dame Piatakin, Ludari, Chide de Jau, General Tide Dime, Credoga, Diloga, Jualar. Dimodi Oras of Patamasa, Kanji Ting Sangama, Yishukri, the Apishi do to the go, Gate in Boya, Iloga go, Jualaro Mudi, who does a gadi, this as a gap she did. A dream may can you add those agale? Pity. No, crypto got crayon bada di tamu chuala de lujanza mamirao. A bishi de mason at no cabu de chuala jim pity. A lawaga de moma at the canyon up in gate in a pity. Lawaga de moma crypto pia at the canache, my sagak on the compiore. No chalcon mel zagaga. A move be it. It is finished. No, the yoan can you sago and get those in my yirare. A move be it. Do you mean Greek badas a gamma by Yeralusro? Tetela style, Yirare. Tetela style, so red Davia Balesu. It is paid in full. A pitchy shidemia, acolo, sabi, shimmy, be so red Davia. A demachine, you go monoria, tree. No, the ing I allow, Dene Mesubadu, Pounanzi Alemeshi, Piambiro, no, Pisasia Lemeshi. Arichima, no, a tree sing a deeper than baby, my pain of Mel Tiasuemesu, no. General say Pumabe, so ye mabe, Majagin, Tiasu can be Taunema. We are made neat up yet. Tabby may see be a lip in a lunch on in a courage at the tea down a tree, Subazu. No, a young chant at the table. Sasame Biobude, no, to a yapaga, Adi, Gomini Kuma, a lolo. To the tea, a young chant at it. To Saudi in a thing down, me dambu or motive, ain't dambu neve. Not the long tassel that think on a down. See below chanda lesson. Ama alarm wooding us in. The gong US tatao, American dollar tatao, account donze, live in Mavido. The carre? No? Alarm within Aroma, dollar don't they mushi. Gomez, who kiss a gun and be almost certain, they don't know, Jolie, but man we. General Mia Sinsaji, the gong menti, Emily, Nemosia, you think they are. Nothing they are showered on Murere Chima. Eat the gong team, two degaro, East Sive. General Biogena, I eat the tea, young Biogenamo. I lu chanta at the tea ga. General Ruye, Tingazo, Minku Zanga Sapime, Miunga Tanare,
မင်းကထောင်ထဲမရောက်စေခြင်းဘူးမင်းကယေရှုပြုမယ်နော်မင်းငါအိမ်မှာလည်းပြန်ပြီးတော့ဟိုကျွန်းခံစရာလည်းမလိုဘူးတပည့်စီလည်းပေးစရာမလိုဘူးကြမ်းတိုက်စရာမလိုဘူးနှောင်ကျိုးမယ်စေတနာတန်တန်လေးနဲ့နော်ယေရှုပြုမယ်ကိုကြီးမယ်ဆိုရင်ကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲအာမလိုခြင်းမဟုတ်ဗျာကျွန်တော်ယူတဲ့ကျွန်တော်ပဲစမယ်နော်ကျွန်တော်မဆတ်နိုင်ဘူးဆိုလို့ရှိရင်ကျွန်တော်ထောင်ထဲသွား
ကျွန်တော်လက်မခံရင်ကျွန်တော်တို့လောက်မိုက်တဲ့သူကဘာပေါ်မှာရှိပါမလားစဉ်းစားကြည့်နော်အဲ့တော့ဒီနေ့ဒီတထေးကြီးရဲ့ဂျေဇုပြုခြင်းကိုလက်ခံလိုက်မယ်ဆိုရင်တော့သူကကဲချက်လက်မှာရေးပေးလိုက်သွားပတ်စံသွားထုတ်မှအကျွေးရှင်သွားပေးလိုက်ဆိုရင်ပြီးသွားပြီနော်အကျွေးစပ်ပြီးသွားပြီဆိုရင်ဘာမှပူစရာမလိုတော့ဘူးညာအိတ်တဲ့ချင်းညာဟာဘယ်ချိန်မှငါ့ကိုရဲလာဖမ်းမလဲလက်ထိတ်ခတ်မလဲစိုးရ
For by grace are ye saved through faith. So, by grace, through faith. So, general, young chi do apin, Jesu do jow. Jesu do jow, so ready be a Jesu pujin jow. When I got the TG, a Jesu pujin jow. No, town it was a maludulube. Credit of here, a day can be Jin Jesu jow. A three tonjin apin, a pitch with subbejin Jesu jow. Ella would general to a chama to a pitadu, young chi lek handed to danga. If you know the truth shall set you free. So that time, no, the matter of thing, the matter of looking be me. Did the matter of Madi de Kama, ha, thing, amen, chao, mala, too long, I call my piala cameras. Erariga, Biome solution, no general, a tweedy at one moon in a pit. Era, sub-center, kuye, righteousness, sub-righteousness, focus loaded to job. ပြားရဲ့ righteousness နဲ့ပြားရဲ့ကောင်းမြတ်ခြင်းကိုကျွန်တော်ဖိုကပ်လုပ်ပြီးတော့ကျွန်တော်တို့တမန်တရားကိုသိမယ်ဆိုရင်တော့ဘယ်နေ့ပဲတည်တည်ဘယ်အချိန်ပဲတည်တည်အသေးဆုံးနဲ့ပဲတည်တည်အသေးကောင်းနဲ့ပဲတည်တည်ဧကံမှုချနော်ကောင်းကင်နိုင်ငံမှာထာဝရနေရမယ်ဆိုတဲ့အာမခံချက်ကိုဘုရားကပေးပြီးဖြစ်တယ်အဲ့တော့ကျွန်တော်တို့အသက်တာထဲမှာနော်အဲ့ဒီကယ်တင်ခြင်းကကိုယ့်ရဲ့နော်လုံဆောင်ချက်ကြ
တချို့ကြတော့လေဟာကဲတင်းကြီးရပြီးပြီလှုပ်ချင်ရလှုပ်လို့ရတယ်เนาะအရက်တောက်လို့ရလဲရတယ်ဖဲရိုက်လို့လဲရတယ်เนาะမတရားတော့မိထုံပြုလို့လဲရတယ်မြို့မြို့တုံတင်ချက်တွေကျွန်တော်တွေ့ရတယ်တချို့ကြတော့လေဟာကဲတင်းကြီးရပြီးပြီဆိုရင်ဘာမှလှုပ်ရှားမလိုဘူးเนาะစုတောင်းရှားလည်းမလိုကျန်းစာဖတ်ရှားလည်းမလိုဝင်ချတောင်းမှမလို့လည်းမလိုဆိုပြီးတော့တုံတင်ချက်တွေမြို့တွေ့ရတယ်ကျွန်တော်ရန်ကုန်မှာဦးနော်
တမတရားကိုမှန်ကန်စွာပိုက်ချတတ်ဖို့လိုတယ်အဲ့တော့ကျမ်းစာထဲမှာအေးဖက်နှစ်ရှိကိုမှာမပြီးသွားဘူးဆက်ဖတ်လို့ရှိရင်တဆယ်ရောက်တဲ့ခါမှာကျွန်တော်တို့ဘုရားသခင်ကလူသစ်ဖြစ်စေတယ်နော်ကဲတင်းချင်းပြီးတယ်ဆိုတာကကောင်းတဲ့အခြေအနေမှာကျင်လည်ဘူးနော်ကောင်းတဲ့အခြေအနေမှာကျင်လည်ဘူးဆိုတာကျမ်းစာထဲမှာပါပြီးပြီဒီနေ့အပြင်ဘုရားစကားကိုဆက်လက်ပြီးတော့မှနာခံခြင်းနဲ့အသက်ရှင်ဖို
order the Siari Miai Shide. Just out the Chali Labulure, Aboma Babiodale, no Alma Babiodale. No, even Nichauma, Mama Chime Solution, Generuga, Jesus or Jonga Gate in Yarisura, Payaya looks on Jet Payon to Yar. Sepalai, Nishi Yodaka, Luye, a Payma Palar, Generuga, Yong Jibu Shide. Payalo beat it Yau, General Yong Jijin Shiam. Bidoma, the say Yodaka. ဖျားလုံးဆောင်ချက်မှုတော့ကိုယ့်ပိုင်ကကောင်းတဲ့အခြင်းမှာကျွန်တော်တို့ဘယ်လိုအသက်ရှင်နေတယ်လဲအဒီအကြောင်းကျွန်တော်တို့စဉ်းစားမယ်ပထမဆုံးတစ်ချက်ကပါလဲဆိုရင်ကျွန်တော်တို့လုပ်တဲ့အရာကတဲ့လူအမြင်မှာကောင်းတဲ့ဟန်ရှိတော်လဲတခါတည်းမှာဖျားသခင်ရှိမှာစိုးတဲ့အမှုဖြစ်နေတတ်တယ်ကျွန်တော်ခါပြန်ပြောပါမယ်ကျွန်တော်တို့လုပ်တဲ့အလုပ်เนาะကျွန်တော်တို့ပြုတော်အမှုဒီလူအမြင်နဲ့လူအမြင်
အငယ်29မှာဒါဝိအကြောင်းကျွန်တော်တွေ့ရမယ်ဒါဝိကပြောမယ်ဆိုလို့ရှိရင်ဘာသာရှင်မတဲ့ပြင်မာတယ်ဒါကျွန်တော်အားလုံးသိပြီးပြီနော်ဘာသာရှင်မနဲ့ပြင်မာတယ်သူများမရနဲ့ပြင်မာတယ်ပြင်မာပြီးတဲ့အခါမှာနော်သူကဘာလို့လဲဆိုလို့ရှိရင်မပေါ်အောင်ဆိုပြီးတော့မှသူ့ရောက်ကြောက်တတ်ဖို့သူကကြံစီတယ်ကျွန်တော်အားလုံးသိတယ်နော်ဘုကျော်ရွာပါရှိမှာစာရေးလိုက်တယ်တိုက်ပွဲဖြစ်တဲ့အချိန်မှာနော် တံမူလေးဥရိယကိုရှေ့တန်းတိုက်ပွဲပြင်းထန်ဆုံးနေရာမှာထားလိုက်ပါရန်သူတွေတက်လာလို့ရှိရင်နောက်ကိုတက်ခေါက်လိုက်ဆုတ်လိုက်ဒါဆိုရင်သူတည်သွားမယ်သူကြံစီတယ်မဟုတ်ဆိုသူ့ရဲ့မတရားသောမေထုံအမှုပေါ်သွားမှာဆိုလို့သူကထပ်ပြီးတော့ဘာသာရှိပါရဲ့ယောက်ျားကိုပါတတ်ဖို့ကြံစီတာဖြစ်တယ်ဒါနဲ့ပြောမယ်ဆိုလို့ရှိရင်ဥရိယကြာဆုံးသွားတယ်ကြာဆုံးသွားတဲ့ခါမှာဆက်သားလာပြီးတော့ပြန်ပြီးတ
ကျောက်ကြတတ်တယ်ဆိုအမားတို့သူကြံစီတာဥရိယကိုတေချောင်းကြံတာသူပဲဖြစ်တယ်ပြီးတော့မှငိုကြွေးရကာလလွန်ပြီးသွားတဲ့ခါမှာတဲ့ဘဒ္ဒရှိဘကိုမိဖုရားအရာနဲ့ချီးမြှောက်လိုက်တယ်နော်ဆိုတော့ပြောမယ်ဆိုအပြုတ်ကညာတွေကိုတတိုင်းပြီလို့မှရှိတဲ့အပြုတ်ကညာတွေကိုမိဖုရားအနေနဲ့မချီးမြှောက်ပဲနဲ့အဲ့ဒီတံမူလေးဥရိယရဲ့နော်ကြာဆုံးသွားတဲ့တံမူလေးဥရိယရဲ့မိမဘဒ္ဒရှိဘကိုမဆုံးမ
ကျွန်တော်တို့ကိုကျွန်တော်ပြန်စမ်းစာဘယ်လိုမှတန်းတင်နားလဲဆိုရင်ငိုကြွေးမိတန်းချိန်လိုမှဒါဝိဒ်ဒီလူကိုဆေလို့ရေထုံမိမကိုနန်းတော်သူခေါ်စေတဲ့ဖြင့်သူဒီမိဖုရားဖြစ်သူရောက်၍တားယောက်ကြားကိုဖွားမြင်လေ၏တို့ရတဲ့ဒါဝိဒ်ပြုတော်အမှုဒီထောရဖျားရှေ့၌စိုးတော်အမှုဖြစ်သည်ထောရဖျားရှေ့၌စိုးတော်အမှုဖြစ်သည်လူမြေမှာကောင်းတယ်လို့ကောင်းဟန်ရှိတော်လည်းပဲဘသူရှိမှစိုးလဲဆိုရင် ဖရာသခင်ရှိမှာစိုးတဲ့အမှုဖြစ်တယ်ဒီနေ့ကျွန်တော်တို့ကိုကျွန်တော်ပြန်စမ်းစေရမယ်ငါကျွန်တော်လုပ်နေတဲ့အရာတွေဟာလူ့အမြင်မှာကောင်းတယ်လက်ခုပ်တီးနေမယ်ချီးမွမ်းနေမယ်ဒါပေမဲ့လူ့အမြင်မှာကောင်းဟန်ရှိပြီမယ်ဖရာသခင်ရှိမှာစိုးတဲ့အမှုများဖြစ်နေမလားပြန်ပြီးတော့သုံးသပ်စေခြင်းတယ်တရားဟောနေတဲ့ကျွန်တော်တို့ပင်လေကျွန်တော်တို့ဟောတဲ့နှလုံးသားဟာဘလို့နှလုံးသားနဲ့ဟောနေတယ်လဲအ
career nalong da ha atwin tabo tha motive long so mu attitude atwin tabo tha ba belo sait tabo tha ne jor lou ni de le phaya thakin shi ma kaung do amu phit da la su do amu phit da la ko tu mya de chi mwan khan ya bu jor ho ni da la ko lak khou o ba pe bu ko ho ni da la ko ye nam me atwet ho ni da la ကိုယ့်ရဲ့ကြော်ကြားမှုအတွက်လုပ်နေတာလားကိုယ့်ရဲ့အကျိုးစီးပွားတဲ့လုပ်နေတာလားဒါမှမဟုတ်ရင်ဖျားဘုံအတွက်လုပ်နေတာလားအဲ့ဒါကိုဖျားကစစ်ဆေးမှဖြစ်တယ်ဒါကြောင့်ကျွန်တော်ကျမ်းစာတင်အများအားပြောတယ် not for your name not for your fame not for your gain but for God's glory ဖျားဘုံတင်ရှာဖို့ဖြစ်ရမယ် hallelujah ကျွန်တော်ရဲ့
twin the water, a mere and sissy wood. Mana lobe melu, manto seta, sheela. Genru a chew to a lonely la. Genru a name dwella. Genru joja mula. Paya bontin shabula. Now they go can eat a sesadoma babiole. As they got to say, don't set them. They know the sado logon, tauto logon, me the mukesa will pudo logon, cut the indo mukesa rubu, paya bongu tau ye, pujalo. Do the ache. No? Lu me ma ba ma ma pisa lau lu tin, you know, low me the yaria, the cardia ma pia the king ye, chima do dankamu, kaya da de surabu, general the debut ama pide. ခေါက်ပြန်ပြောပါမယ်လူအမြင်မှာတော့ဘာမှမဖြစ်စလောက်ဘူးလို့ထင်ပြီးတော့မှလုံးမိတဲ့အရာတွေရှိပါတယ်အဲ့ဒါတွေဟာတခါတည်းမှာဘုရားသခင်ရဲ့ကြီးမားသောတန်ခတ်မှုကိုခံရတတ်တယ်ဆိုတော့ကိုတတိပြုအောင်မှာဖြစ်တယ်ဓမ္မရာဇဝင်ကျုပ်ပထမဆုံးခန်းကြီး 이들아မျိုးကိုတန်ခတ်တော်မူမီဖြစ်၍ဒီနေရာမှာဒါဝိကပါလို့လဲဆိုရင်ကျွန်တော်တို့ဖတ်ကြည့်မယ်ဆိုရင်စာရမဏတ်လှုံ့ဆော်မှုနဲ့နှိုးဆော်မှုနဲ့သူ့ရဲ့စစ်တပ်မှာအင်အားဘယ်လောက်ရှိလဲဆိုတာကိုစင်းဆက်လုပ်တယ်တကောင်စင်းကောက်တယ်အဲ့တော့ဘိုးကျုပ်ရွာဘာကဒါတယ်ရှင်မင်းကြီးတယ်မလုပ်ပါနဲ့ဖခင်လိုတော်ရှိရင်လည်းအစတရားတိုးပွားအောင်လည်းဖခင်ကလုပ်ပေးလို့ရတယ် ဒါပေမဲ့ရှင်ဘင်းရဲ့စကားဘိုးကျိုးရဲ့စကားကိုနိုင်ပြီးတော့တဲ့ကျမ်းစာမှာမှတ်တမ်းတင်ထားတယ်သူတို့စင်းကောက်လိုက်တယ်အဲ့ဒီအရာကိုဖခင်သခင်အလိုတော်မရှိဘူးလို့ဖော်ပြတယ်စာတန်ကလှုံ့ဆော်လို့လုပ်တဲ့အရာဖြစ်တယ်ဒီနေ့ကျွန်တော်တို့နော်စာတန်ရဲ့တိုက်တွန်းမှုကြောင့်ဒါဝိကလှုပ်တယ်လို့ပဲကျွန်တော်တို့လည်းဘသူကတိုက်တွန်းပြီးတော့လုပ်နေတာလဲဆိုပြန်ပြီးတော့စဉ်းစားကိုယ့်ရဲ
ကိုယ့်ရဲ့စာတိစိတ်ကတိုက်တွန်းပြီးတော့လုံနေတဲ့အရာလေကိုယ့်ရဲ့ဇာတိစိတ်ကတိုက်တွန်းလို့လားမာမာနစိတ်ကြောင့်လားကိုယ့်ရဲ့တက်မတ်တဲ့စိတ်ကြောင့်လားကိုယ့်ရဲ့ကြော်ကြားထင်ပေါ်လို့တဲ့စိတ်ကြောင့်လားကိုဂျိုးစီးပွားရလို့တဲ့စိတ်ကြောင့်လုံနေတဲ့အရာတွေလားဆိုတော့နှလုံးကိုစစ်စစ်တဲ့ဘုရားသခင်ရှေ့မှာကျွန်တော်မှန်ကန်ဖို့ရည်ကြည်တယ်အများအားစစ်စစ်ခံဖို့လည်းရည်ကြည်တယ
ဆိုတော့ပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဟာဒါလေးလုပ်လိုက်တာပဲဘာမှမဖြစ်စလောက်လေးပဲလို့เนาะကျွန်တော်တို့ကထင်ပြီးတော့လုပ်မိတဲ့အရာတွေဟာဘုရားသခင်ရဲ့ကြီးမားသောစုံမခြင်းเนาะဓမ္မကြီးကိုခံရတတ်တယ်ဆိုတာကိုသတိပြုဖို့လိုတယ်အဲ့တော့ဘာဒံကိုရွေးကိုင်းလဲဆိုရင်ဒါဝိတ်ကိုပြစ်ဒဏ်သုံးမျိုးကိုရွေးချယ်ဖို့ပြစ်ဒဏ်သုံးမျိုးတည်းကနေတစ်မျိုးကိုရွေးချယ်ဖို့ပရော
ตองละปัดลงยันดูไล่มีพี่รอมาดาเนี่ยลุกจันเนี่ยเบี้ยกูอยู่มาละตองเย็บปัดลงพี่รอไหนกาลานาเบี้ยกูอยู่มาละลุไม่เลยเดาวิเนี่ยมาจันรู้สิเบี้ยเอาอยู่มาเลยเบี้ยมาอยู่จะมั่งโม่เนาะเดาวิกูได้บอกฮ่าฮ่าเจมี่ว่าอยากพี่อาซาอีซีซีเนาะสิลุลุลลลเนี่ยอีซีซีเนี่ยนี่ลุยอะไรไม่เพี้ยนู้สโอลุลุดามูเป็นเนี่ยกูว่าซาดามันเนี่ยแต่ดูนู้สโอมูได้ ตาเลยพยายามอารมณ์ไม่ใช่กับมาบ่จะอยู่แบบตาเลยตาเลยจะเรียนตัวสุดลงเด็ดแต่ขั้นเรียนรู้พยายามเก่งเตี้ยวมือเตี้ยวเนี่ยตาไปไม่เลยสุดลงเด็ดเลยลุยตาบ่าวฮะเนาะไม่มาจังเจ้าเสียเก่าเนี่ยสุดที่มาดาวิเอลุกสังเจมมามาโนบาพิเลยดาวิกาพยายามเก่งเลยเทเบจ้าอยู่บาซีเลยงาดีเจมี่อ๋อยาวลีบีดีกาลุพี่อ๋อบีโร่เนาะพยายามเก่งเลยเทจ้าอยู่บาซีลุพระเบิกกับกูพยายามเปลี่ยนได้ขามากาลานาบีต้องเย่จ้าอยู่บีโร่ลุควันตาองตีตั
ဒီလိုမျိုးနဲ့ကာလနာကိုလွတ်တော်လွတ်လိုက်တော်မူ၍လူ 9000 တောင်းတည်တယ်လူ 9000 ဆိုတာနည်းတယ်လူမဟုတ်เนาะကျွန်တော်တို့စက်တင်ဘာ 11 9/11 ဖြစ်ရเนาะကျွန်တော်အားလုံးတည်တယ်အမေရိကမှာเนาะအကြမ်းဖက်သမားတွေကနေပြီးတော့လေယာဉ်နဲ့เนาะကဲကမ္ဘာကုန်သွယ်မှုเนาะစင်တာဖြစ်တဲ့ Twin Tower ကိုเนาะအမွန်ကြီးတော့ဒီဘူတာနာကြီးကိုတခါတည်းဝင်တိုက်တဲ့အခါမှာ
เนาะสอมารีเนี่ยมาตาโหကျွန်တော်အားလုံးသိတယ်မာရီเนี่ยမာတာတွေမှာမာရီက Mary has chosen what is better. Marika, Tavi Kaune Ya, you be. Jazarema, count of who you be, sir. Tavi Kaune Yasa Palace, Gurone at two. Attention at the Jacuroy Atanujare, the voice of the Lord good tide, no, well of God gole. Clearly to Jare, and I go below account a poor man as well, and me and Kuroga Piopiama Pied. Kuro did it, Jamie and Piolishi. No? Tawiga, show Louis Louis Lamala, Lu, Piao Miro, Lali made a pure. Now, Taiwan, I make a change island, Kuro Taimene, Taimene. Arakuroa, did it, Taisu, did it, what Taikama, Omboya. Now, the Kayan do real labia miswile. Guru time in it, Tamil, Guru, Bulu Dam, do it, pass Donga, Aumigere, ya. No, did it, I did, I do type in it, so we don't experience go Amago, do it, pass in the experience go Amago, Guru over to a pian mire, Ekajaro, Pamido died it, no, both have been Piama, Sichi than Jan Satisura. Adimale Aumigere. So, Guruga, Amira, Titi Jaja, Pobialishi, General Matija. Piao me, Piaga, Kare, confirmation, Ativa, you be. Get on that, Gila. Get on solution, sign it. No? Kare tabiro, Nachi didi, ha, Kare nini jare chema, gonly a chow basis, together, chowne. No? Hapa lema chow to the chema, gonly a so basisu. Piaga, dejao, no be. Hisha, malapian gila. No, General, Hisha, don't the shimazu, eh? General. ဟိစကိမင်းကြတော့လေဒီလိုပဲဟာသူတေးရတော့မယ်ဆိုတဲ့အချိန်မှာပရောဖက်ဟေရှာလာပြောတဲ့အချိန်မှာသူငိုကြွေးပြီးတော့နတ်တော်နေရာမှာเนาะဘုရားသခင်စီမှာတောင်းခံပြီးတော့အတနာခံတဲ့အခါမှာပြန်ပြီးတော့ဘုရားသခင်ဟေရှာကိုပြန်သွားပြောခိုင်းတယ်မင်းအသက်ကိုနောက်ထပ် 9ပြီးတယ်ဆိုတာတွေ့ရတယ်တော့ဘုရားသခင်ကိုကျွန်တော်တို့မေးမယ်တိတိကျမင်းဘုရားသခင်ကတိတိကျလမ်းပြမယ်စာလံ32မှာတင့်ကိုငါအသွန်တင်မယ်တင့်ကိုလမ်းပြမယ်တင့်ကိုကြီးရှုပြုစုမယ်တဲ့နော်ညံပညာမဲ့တဲ့မြင်းလာခဲ့သူမဖြစ်နဲ့မြင်းလို့လည်းမဖြစ်နဲ့လားလို့လည်းမဖြစ်နဲ့ကျွန်တော်တို့တက်တာမှာခဏခဏမှားခဲ့တဲ့အချိန်တွေရှိတယ်မြင်းလို့ဘုရားမပြောဘဲနဲ့နော်ကတဲ့အတင်းလုံးပြီးတဲ့
Strings in the desert ဆိုတာကန္နာယမှာစမ်းရည်ဖျားဆိုတဲ့အဲ့ဒီစာအုပ်လေးထဲမှာနော်ဘာလို့ပေါ်ပြလဲဆိုတော့ဣသေလလူမျိုးတွေကအဲဂုတ်ဒီဘီကနေထွက်လာတဲ့အခါမှာတဲ့ဘုရားသခင်ကမိုးတိမ်အားဖြင့်ကတော့လမ်းပြတယ်မိုးတိမ်ကညဘက်ကျရင်မီးတိုင်ဖြစ်သွားတယ်အဲ့တော့မီးတိုင်ကသွားနေရင်မိုးတိမ်ကသွားနေရင်ဣသေလလူမျိုးတွေကဟိုဆက်ပြီးတော့ခီးပြူတယ်ဒါမိုးတိမ်ကအဲ့ဒီတနေရာမှာရက်နေရင်တရက်ရက်ရင်တရက်အဲ့ဒီမှာစခန်းချပြီးတော့သူနေတယ်
တပတ်လောက်ရရင်လည်းတပတ်လုံးနေတယ်အဲ့တော့အဲ့ဒီမှာနော်ဒီအနက်ဖွင့်ထားတာဘလို့နက်ဖွင့်ထားလဲဆိုရင်မိုးတိမ်ရွှေ့တဲ့အချိန်မှာရွှေ့ရင်မိုးတိမ်ရဲ့အောက်မှာရှိတဲ့တကြောင်အရိပ်အာဝါဒရတယ်အေးမြခြင်းရတယ်ဒါပေမဲ့မိုးတိမ်ကရက်နေတာကိုကိုကနာမခံပဲနဲ့အရှိကျူးပြီးတော့နော်ထွက်သွားမယ်ဆိုရင်နေပူစာမိမယ်တဲ့မိုးတိမ်ရွှေ့နေတဲ့အချိန်မှာလဲကိုကပေကက်ပေကက်နဲ့ဒီလေးဆက်ပြီးနှောက်နေပြီးတော့မရွှေ့ပဲနဲ့မနာခံပဲနဲ့နေရင်လဲ dry နေပူစာမိမယ်ခြောက်တွေ့ခြင်းအသက်တာဖြစ်မယ်အဲ့တော့ဒီမိုးတိမ်ကဘာလဲဆိုတော့ဒါဘုရားသခင်နှုတ်ကပတော်ဖြစ်တယ်နှုတ်ကပတော်ဒီကျွန်ုပ်ခြေရှိမှာမိခွက်ကဲ့သို့ဖြစ်ပြီးနော်ညချင်းကြမိတိုင်ဖြစ်သွားတယ်အချင်းတို့လမ်းခီကိုလင်းစီတယ်ဆိုတော့နှုတ်ကပတော်ရဲ့လမ်းပြမှုအတိုင်းအသက်ရှင်တဲ့လူတွေဟာအမြဲတမ်းဘုရားသခင်ရဲ့အရေးအာဝါဒအောက်မှာအေးချမ်းခြင်းအေးမြခြင်းရတယ်။မဟုတ်ရင်တော့ကျွန်တော်က dry ခြောက်တွေ့တဲ့အသက်တာဖြစ်တယ်။ဘုရားမခိုင်းမင်းနဲ့ကျွန်တော်လုံးမိတယ်။ဘုရားခိုင်းတဲ့အချိန်မှာမနာခံမင်းနဲ့ပေကက်ပေကက်လုပ်တဲ့ခါမှာအဲဒါကြောင့်ကျွန်တော်တို့တက်တာထဲမှာဘုရားရဲ့နှုတ်ကပတ်တော်အတိုင်းသွားဖို့လိုအပ်တယ်ဆိုတာနားလည်ရတယ်။နောက်တစ်ချက်ကတော့ကောင်းတဲ့အရာကိုလှုပ်ချင်းဖြစ်ပေမဲ့ဘုရားသခင်မှားထားတဲ့အတိုင်းနော်မလှုပ်လို့ရှိရင်ကိုကျိုးနေရတယ်။ဒီထက်နီးလမ်းမှန်မှန်ဘူးဆိုရင်ပေါ့ကောင်းတဲ့အရာတော့လှုပ်တာတော့ဟုတ်တယ်။ဒါပေမဲ့ဘုရားသခင်မှားထားတဲ့အတိုင်းမလုတ်ဘူးဆိုရင်တဲ့ကိုကျိုးနေရတယ်ဝိပ္ပယကျမ်းခန်းကြီး30အငယ်1ကနေနှစ်ပါအာယုံရဲ့သားနော်နာဒတ်နဲ့အဘိဟုတို့သည်တဲ့ကိုစီဆိုင်သောလင်ပန်းတို့ကိုယူလက်မိကိုထဲ့ပြီးလောဘံကိုတင်ပြီးလင်ထောရဖျားမာရတော်မူသောမိမဟုတ်ထူးခြားသောမိကိုရှေ့တော်၌ပူဇော်၏တဲ့ထိုအခါထောရဖျားထံတော်မှမိထွက်ပြီးသူတို့ကိုလောင်သဖြင့်ရှေ့တော်၌တည်ကြ၏ဆိုအာယုံရဲ့သားတွေနော်ဆိုဖျားမာရတဲ့မိမဟုတ်ပဲနဲ့တဲ့ထူးခြားတဲ့မိကိုရှေ့တော်မှာပူဇော်တယ်။ဟာရစ်ပူဇော်တာပဲကောင်းတဲ့အလုပ်လုပ်တာပဲဖျားလို့ပဲ။ဒါပေမဲ့ဘုရားသခင်ပြောတဲ့အတိုင်းအတိအကျနာခံခြင်းနော်မဟုတ်ဘူးဆိုတာတွေ့ရတယ်။နီးလမ်းမမှန်ဘူး။ဘုရားသခင်မှားထားတဲ့အတိုင်းမလုပ်ဘူး။အဲ့ဒီခါမှာဘုရားရှိရနေပြီးတော့မိထွက်ပြီးတော့သူတို့တေချေသွားတယ်ဆိုတာတွေ့ရတယ်။အဲ့တော့ဘုရားရဲ့နီးလမ်းကိုရှာပြီးမှလှုပ်ဆောင်ဖို့အလွန်ပဲအရေးကြီးပါတယ်။နော်ဘုရားနဲ့ပတ်သက်ရင်ဟာငါလှုပ်ချင်ရလှုပ်မယ်မဟုတ်ဘူး။ဘုရားသခင်နီးလမ်းကဘာလဲ။နောက်ငါးချက်တစ်ချက်ကတော့ဘုရားသခင်နဲ့ဆိုင်တဲ့အမှုကိစ္စတွေမှာစိတ်ထားကောင်းရှိုံနဲ့မလုံလောက်ပါဘူး။နီးလမ်းမှန်ဖို့အရေးကြီးတယ်။မဟုတ်ရင်တော့အသက်အန္တရာယ်တော့စိုးရင်ပွေရာရှိတယ်ဆိုတော့အိုးကျမ်းစာထဲမှာသတိပေးထားတယ်။ဓမ္မရာဇဝင်ကျောင်းပထမဆုံးခန်းကြီး73အငယ်9နဲ့30မှာခိတုံကောက်တဲ့တလင်းတို့ရောက်တော့ကနွားတို့သည်ဘုရားသခင်၏တစ်တာတော်ကိုလှုပ်ရှားသောကြောင့်နဲ့ဩဇာသည်လက်ကိုဆမ်း၍တစ်တာတော်ကိုကင်၏ထို့သောတစ်တာတော်ကိုကင်သောကြောင့်ထာဝရဘုရားသည်ဩဇာကိုအမျက်ထွက်ပြီးဒဏ်ခတ်တော်မူသဖြင့်ဩဇာသည်ဘုရားသခင်ရှေ့တော်၌သေလေ၏ဆိုပြောမယ်ဆိုလို့ရှိရင်ဘုရားသခင်ရဲ့နော်ဗရိညင်တစ်တာတော်ကိုတွားပြီးတော့သူတို့တဲဆောင်တဲ့အခါမှာတကယ်တော့ဒီလူနဲ့ထားမယ့်အစားကိုဟောကျမ်းစာထဲမှာပါပြီးသားပဲနော်ကျွန်တော်တို့ဒီတောလျာကျမ်းခန်းကြီး4အငယ်9အနေ15မှာလူကတဲရမယ့်အစားသူတို့ကနွားလှဲနဲ့တဲတယ်အဲ့ဒီခါမှာနွားတွေကနော်သူတို့ဒီနွားလဲဆိုတော့လေလှုပ်ပြီးတော့မှနော်လှုပ်ရှားတဲ့ကြောင့်တစ်တာတော်ကလှုပ်ရှားပြီးတော့ပြုတ်ကြကန်ကြီးဖြစ်တဲ့ကြောင့်ဩဇာကမကြပါဘူးဆိုကင်လိုက်တယ်အဲ့တော့အဲ့ဒီမှာပဲချက်ချင်းပဲ on the spot တည်သွားတယ်ပြောချင်တာဖျားနဲ့ဆိုင်တဲ့အမှုကိစ္စတွေထဲမှာစိတ်ထားကောင်းရှိုံနဲ့မလုံလောက်ဘူးနီးလမ်းမှန်ဖို့လေအရေးကြီးတယ်မဟုတ်ရင်အသက်အန္တရာယ်ဆိုရင်ဆရာရှိတယ်ဆိုတာနားလည်ရတယ်နောက်တစ်ချက်ကတော့ဖျားသခင်ရဲ့နော်ပြည့်ညတ်တော်စကားတော်မိန့်တော်မူချက်တွေကိုသိပြီးဖြစ်တော်ညာလေကျွန်တော်တို့ရဲ့အတွင်းကလေမထီမဲ့မင်ပြုတ်တဲ့စိတ်နဲ့လှုပ်ဆောင်မယ်ဆိုရင်လေတေတံပေးခံရတဲ့အထီဖြစ်တတ်တယ်ဆိုတော့ဓမ္မဟောင်းကျမ်းထဲမှာနော်တောလျာကျမ်းခန်းကြီး15 32ကနေ36မှာသတိပေးထားတယ်ဆိုတော့တွေ့ရတယ်နော်အငယ်32မှာဤသေးလအမျိုးသားတို့သည်တော၌ရှိကြတော့ကနေ့သောဥပုံနေ၌ထင်းခွေသောသူတယောက်တွေ့တယ်ထင်းခွေတယ်ဥပုံနေမှာထင်းခွေတယ်အဲ့တော့ပြောမယ်ဆိုလို့ရှိရင်ဥပုံနေမှာဤသေးလလူမျိုးတွေကတကယ်တော့အလုံးမလုံးပါဘူးဒါပေမဲ့အဲ့တယောက်ကသွားပြီးထင်းခွေတယ်လူအနေနဲ့စဉ်းစားကြည့်ရင်အော်သူ့အိမ်မှာနော်ကရယ်ထမင်းချက်ဖို့အတွက်မီးမွှေးဖို့အတွက်ထင်းလို့သွားပြီးလုပ်တာပဲလိုအပ်ချက်ရှိလို့သွားလုပ်တာပဲဆိုပြီးတော့နော်ကျွန်တော်ရိုးရိုးလေးယူဆမယ်ဆိုရင်တော့ယူဆလို့ရတယ်ဒါပေမဲ့သူ့ရဲ့သဘောကဘာလဲဆိုရင်ဖျားစကားကဘူး तू သိပြီးသားဖြစ်တယ် तू ကြားပြီးသားဖြစ်တယ်မလုပ်ရဘူးဆိုတာ तू မသိလို့လုပ်တာမဟုတ်သိရဲ့သားနဲ့ငါလုပ်မယ်ဆိုပြီးတော့မှမထီမဲ့မြင်နော်ပြုတ်တတ်တဲ့စိတ်နဲ့လှုပ်ဆောင်တဲ့အခါမှာနောက်ဆုံးဘုရားသခင်ကစီရင်ချက်ချတယ်ငယ်36မှာထိုမိန့်တော်အတိုင်းပြိသက်ပေါင်းတို့သည်ထိုသူကိုတတ်ပြင်သူဆောင်တော်ကြီးကြောက်ခဲနဲ့ပြစ်ကြသည်ဖြင့်သူသည်အသေးခံရတယ်စဉ်းစားကြည့်ဟာဒါလေးလောက်တာလေးဘာဖြစ်လို့ဘုရားသခင်ကဒီလောက်တော်မှ serious ထားလဲအကယ်၍
သူလုတ်တဲ့အရာကိုဘုရားသခင်ကဓာန်ပေးခြင်းမရှိဘူးဆိုရင်ဘာဖြစ်မလဲနောက်တစ်ပတ်ကျရင်အာသူတော်မှဥပုံနေမှာလုတ်တာဘာမှမဖြစ်ဘူးငါတို့လည်းသွားကြမယ်ဆိုရင်အဲ့မှာဘုရားမရှိကိုတော်ပဲနဲ့လူတွေကကိုလုတ်ချင်တဲ့အရာကိုပဲလုတ်ဖို့ဖြစ်ကုန်မယ်အဲ့ဒါကြောင့်ဘုရားသခင်ကကြိုမြင်တဲ့အတွက်ကြောင့်ဒါရလိုက်တာဖြစ်တယ်ဘုရားသခင်ရဲ့စကားကိုမထီမဲ့မပြုခြင်းကိုဘုရားကမကြိုက်
As you sow, so you reap. เนาะเราจ้างสารมาเยี่ยราเลยเออพระยาทะคิงก็วิญญาณยะก้องส่งนี่เลยเว้ยพระยาสกาโหมทีแม่เมียนปิ่วเมย์สรุษิงพระยาก็ส่งมาส่งมาเลยสว่าตรีปิ่วโลอัปปาเลยโตเลยอาจารย์คาจิเนเซเงคนเนกานี่เส้นเนี่ยมาเจ้ารู้อารมณ์ดีเลยหมอชีเนาะหมอชีอ่ะอีเดลาลุโมดิโกเอโกรูปิยะนี่ทุ่งส่งเนี่ยก้องส่งยี่ผิดเลยแต่ไปแม่คานันบีโมยาวคานันบีโมยาว นู่นเนี่ยพี่อาเหี้ยสีเด็ดได้บีพรอมิสเลยกระดิ่งรถถ่ายได้บีกูโมเอนซาวมาคันซาวที่มาบริวิราเลยสิทาร์พี่อากาเลยแลนด์แอนด์โดกูไกยุ่ยตีอากูอายุบาลเลยปริตต์มียากูสูเวซิโร่เลยตุรุษีมาเจ้ากูมาทารุเจ้าดีมิมิเยกูเปลี่ยนมีเลยทุกตัวตีดีเจ้าเทกาเยกูทัศเสวีปริตต์มียานี่ตุรุษตรีสามียารูอาตาวปุเยกูเปียมีอยู่มอสีอาไม่โดมุดีได้มอสีดีเลยแลนด์แอนด์โดกูทาร์พี่อาสีโดกายุ่ย อายุบาลเลยปริตตุกูเจ้าเชี่ยมาสูเวซีบีเลยอาเชนตะบงดูน่าท้องจ้าโลอาดูดีเต็นโอผู้อีเจ้าเทกาเยกูทัศเสียมีโลสูเลยไม่มีเล็กกูสั่งยิ่งเจ้ากูหลานนั้นเนี่ยน่าใจใหญ่แต่เพียงเยดีมีอาสาทเวลูปริตตุเนี่ยตรีสันรุดีเต้ายาจ้าอีทราพยากาเลยเต็นโอดีงากูไม่ยอมจีอีเดลามิวดารุชิมังากูไม่ยอมมาเตะปิ้วโตจ้าอีปริตตุอ่างาปีโตปีโตเต็นโอดีปูสาวโตขึงกูไม่ยาจ้าหู หมอชีนี่อายุดูอาไม่โดมุอีเขาสองจีดีพี่เป็นแม่วุ้นยี่อาเขาสองพี่เป็นเลยพยาก้าตุลกูดันบีเลยลงมาข้านันบีโมยาวพยาก้าพี่โอ้ได้เจ้ากูพี่โอ้ไรอยู่ไหมได้ไหมก็ยายเปล่งใส่โซวีโร่เจ้าหนูรู้ยี่เนาะใส่ไรมันบานเนี่ยลูไรเดสกัดคงใส่ไรมันบานเนี่ยพี่โอ้ไรเดสกัดคงใส่ไรมันบานเนี่ยลูไรเดอามาเดเชฮะเจ้าหนูรู้เบ้กูจูเนียร์เลยอาชีนี่ดีพี่จัดเลย แต่เราจะรู้ดีท่าบูดูเลยเราส่งคนนี้เนี่ยเนาะพยาธิเขียนด้วยเสด็จนาเส้นเนี่ยเราเขียนพิจารณาเลยใครเนี่ยใจที่ดีจะมาไล่หน้าบูมาเล่าสาวมุสุยเนาะจะรู้ชอลูดูไปเสียงเป็นยานี่เพี้ยช้าขยามเองเนาะเสียงเป็นชอลูกะพยาธิเขียนตู้ใครเนี่ยอาเมลลูมิโอริโกเสียงเนาะเพี้ยสียามเองอาเมลลูมิโอริกะ เอโกรูปีกันนี่อีเดล่าลุงมือทวดลาเรเฉยมาพาวเวอร์เบียร์แล้วกันนี่มอสีอาบินทวดลาเรเฉยมาซีดาเรเดมาป่าเลยอันนี้อมูงอ่ะมาทาเลยพี่อาตะเกียงมาตัญญาจีเลยมาทาเลยดันไม่ชัดเช่นมาเลยโอ้มอสีเฉยเนี่ยอุตส่าห์เบ้เฉยจ้ามาพี่มีรอเนาะดันไปเลยส่วนชอลุเฉยจ้ารู้มามาทาเลยดีนี่จันรู้มาเดียลุทาเรลุดีพอมาเลยพี่อาก็มาทาเลยตู้เฉยจ้าตู้ดันไปมาพี่เด พยาธิเขียนเฉยเนี่ยจันรู้เฉยเนี่ยเราไม่ดูเนาะพยาธิเขียนเตะสีเนี่ยเฉยเพี้ยเด้ตัวก็จันรู้ด้วยเลสซาเฉยไปมาจันรู้ด้วยเนาะตัวก็สีไปมาเพี้ยเด้เราพยาธิเลยเทไปอาทาบุเพี้ยเด้เราอามเลลุงยูเรียวเฉยเพี้ยสีบุเปียวไปไหมชอลูกะบะยินอากะเมเนตลิสันชูอาเอ็มตันเก้าเนตลิสันนี่เนาะปูโซบุเก้าเมสุเยปูโซบุด้วยเชียนาเร่ตู้เสกท่าเราเก้าเมเมแต่ไปเมจันรู้มาลงลาบุเนาะเซนาเซนเนี่ยเราเฉยเพี้ยโตเลย ใครเนี่ยได้ที่ดีเจจะมาไล่นาเรียกข้ามาพยายามเขียนตู้เปรย์ไล่เดี๋ยวธรรมะจะสุนทรภาษาของขันยิสังลาอันเงินเสด็จการเงินเสด็จออกมาเชื่อมวิลากาเลยทรัพย์ใหญ่ไม่โดกูน่าท่องจีนไออาญาโรมุติเกิดดูมิชูยาเยสัสิโดยมิโรกูปูโซจีนไออาญาโรมุมีโลเรอโลโรดูไล่เช่นดีเยมิโอเทตาวีเกาอีน่าท่องจีนดีโตทีสิอุเทตาวีเกาอีเนียนสันโดตบอดีนัสโซนีปองจิงเกิดดูลูกเขา ใครมาดูตบดีเลยไม่ได้สักกูต้องยิงเกิดดูแล้วเขาอภิจีอีเลยแต่ที่ทรัพย์ใหญ่สักการะกูเปิดตัวเจ้าทรัพย์ใหญ่ที่เสียงเป็นยากูหน่วยตึงกูเปิดรูมูบีหูโซยเลยจนเราเส้นใจเลยเสียงเป็นสุราเทคสงวนดูอันนี้ได้บีมาส่วนตัวอบอุ่นมาบ้ามาไม่ใช่หรอพยากรเลยดูอารมณ์มันโมจีเนี่ยอ่ะกูรู้เสียงเป็นยังไงนี่
Bojo lemma pibu, Muma lemma pibu, Tayin muli lemma pibu, not tamuli lemma pibu, you tatara mopido, Bama moted to Pidore. Do what a chain noa, no, Kadesh and Santo. The Dibi Loma, a pozo one takes one number one me, the Agudo Bama Modo. Did it general the Piata King at A Madologao, Atendo Madologao, Dibi Madologao, Yaruji, Bidame Suine, no, General Eddie Sheeted Niagani. General Piazgao, Nakamulure. Did he jaja Nakamulure? No, Moe no General Piazinga, no, Peshala Missu, no General Bama Mode at the Dapit Walime. Rocondo Yabin Pidonale Piamima Mando Ya Mahopu Satriare. Did he mambu yi? No? Nigojo in the Papio Jinness, General Quiet and you in a quiet chili de chebo. Ara, di no ye a chow, General Pine. No in a bad debido, Piaga, Kaba Ujan, Kanyi Chow, and in the sending it, Kanyi Kuni and Gangama, Najin Po Piar. Ma Taro Moody Dile, no a Bully. Noah obey what the Lord has commanded. Pia Ma Tare Dai, no a loaded. And our meditation singing Almiro Batu Leswe. Loka Dari, Tama Yu Kriani. Baluwe nale leswe, mara u maluwa u mana luwa me. Aluwe chenruwa, yuliwe chenru senzare. Mara u maluwa u mana luwa me. Dame era de bu yiji da, mara u luwa me sura u chenru tabo pao tuare. Mana ile maluwa u suale, piyami senzami. Pajong lesuro, no, Africa ma. Horunga, yuade jiri ga, meima miya yure. No, polygamy bo. So, maybe my yule, to look it through Taiwan, lacanare, money. Bama appealu lemme meal. Damn it, chance on a benjilla and of mamma. Ro, generally, fine authority. Now, so pia pia me. No, by way, standard a die, my pibusu, no. Palau bear, lu Taiwan, money, lu lacame, me chance I got. Lemma can musu, general lacandu mea. Aro, mana yau maluwa u dah tibi dah we. Toto le mana le maluwa u jasane nyila menyila ciam. Di deh bu ye jila ga. Payaga mara la, payaga piora la, payah piolo lo ni la, payah ma piowe lo ni la. Ada u cenderu, paycha bu lo dure. Mula, cenderu ni mabi mabi nuwa, boda wada mesi genuwa, yiji hani si. Airo ngah Taiwan ya duriya balu le. Mingla sao mesu ini pangu saya. Go you may me ma, no the road me long, oh ye ji handy chow poor. Turune Tabasu let the batalasu let a la be ma go up and be do net to near Queen Yard. Lu time man and Lula can be me. Jazane, man you. Hello, a time wine pa winging a man island below, Jazane, ye mawe, Jerome. Did ye ji daga, man island below penne, ma tare yaw lupu pide. Payaga ma talo lodala, payaga mama tabe lodala. ကျွန်တော်ဇနီးတဲ့နဲ့ကျွန်တော်နဲ့เนาะစကားပြောတဲ့ခါကျရင်လည်းတခါကျရင်သူအဲ့ဒါလုတ်ချင်းနေဆိုကျွန်တော်မေးတယ်နင်ဘုရားသခင်ကိုမေးပြီးလားဘုရားကမှားထားလားဘုရားကဘာပြောလဲဘုရားလမ်းပြလို့လုတ်တာလားဘုရားမပြောဘဲနဲ့စိတ်အားကြီးပြီးတော့စိတ်အားထက်တန်ပြီးတော့လုတ်တဲ့အရာဆိုရင်မှားတတ်တယ်တိတိကျကျဘုရားကိုမေးဖို့လိုတယ်เนาะ ตะคินเยชูเนี่ยดูทินช้าได้อาการมาเปตรุยากุบยาโยฮันดูว่าเมียนเนี่ยเปตรุก็รอฮาดีอยากกันดีกว่าก้าวเนี่ยโกรธบ่เตะได้ซองม้อชีบ่เตะได้ซองเอลียาบ่เตะได้ซองลุบไปอ่ะสิเด้สัจจะสิ้นใจก็อินเทนชั่นเนาะก้าวเนี่ยตบอสิเด้แต่แม้คริสต์ก็อีกวยก้าวเนี่ยลุบไล่บ่าลุไม่เปียวก้าวเนี่ยเนี่ยอตันลาเด้อีตูก็งาเน็ดแต่แมนดูก็งาฉิดตาเว้ตู้สกาโหน้าถองโลเด้อะนี่ ဖျားရတဲ့လို့ကျွန်တော်စင်ကျင်အောင်မိတဲ့အခါမှာမက်ဒီတေးရှင်းလုပ်တဲ့အခါမှာဖျားအတွက်လှုပ်ချင်တာတဲ့ဖျားခိုင်းတဲ့အချိန်မှာလှုပ်ချင်တဲ့စိတ်ရှိဖို့ပို့ရေးကြီးတယ်ဟာလေလုယာဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာဖျားကမခိုင်းမင်းနဲ့လှုပ်ပေးချင်နေတာတဲ့ဖျားမှားထားတဲ့အချိန်မှာဖျားခိုင်းတဲ့အချိန်မှာလှုပ်ချင်တဲ့စိတ်တွေရှိပြီးတော့စက္ကန့်နိုင်တဲ့သူတွေဖြစ်ဖို့ရောက်တို
်ကိုတော့ကိုချီးမွမ်းပါတယ်
ကေကာလာဆက်ဆက်မှာကိုရိုနှုတ်ကပတော်ကိုရောကောင်းကြီးပေးခဲ့တဲ့အတိုင်းယင်းနေ့လဲကောင်းကြီးပေးလဲပို့ဆောင်တော့ကြောင့်နာမတော်ချီးမွမ်းပါတယ်။ဒါကြောင့်ကိုလဲတစားပလာဖြစ်စီလို့ကိုရောကိုချီးမွမ်းပါတယ်။ဂျာနာတော်ရာများတို့ဒီတာမီတို့ရဲ့ဘဝတတာတွေတိဆောက်စရာဖြစ်စီပါခွန်အားကိုဖြစ်စီပါဂျာတတော်နာကိုပေးပါမြင့်တတော်မျက်စီကိုပေးပါနားလည်နေတော်နှလုံးနဲ့နာခံလက်လျှောက်နေတော်ခွန်အားကိုပေးပါက
ရှင်သခင်ယေရှုဖျားဤနာမတော်များ၌အလုံးယိုသေးစွာဖြင့်ဆက်ကအနံဆုတောင်းကြပါ၏ဖာဖျားသခင်အာမင်ရောက်တိုင်းပေါ်မှာဖျားကောင်းကြီးပေးပါစေ